ကဗျာရေးသားဖော်ပြရာတွေနဲ့ပတ်သက်ပြီးကဗျာနဲ့မိုဘိုင်းခွင့်ပြဿနာတွေကိုစပေးညီလာခံမှာတင်ပြတောင်းဆိုသွားမယ်လို့ကဗျာဆရာတဦးကပြောပါရယ်သူသူအောင်ကသတင်းပေးပို့ထားပါရယ်ရှင်အိကကြည်ကြည်လေးဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ဒီဥစ္စာကိုရေးရတဲ့ဘက်ကမဟုတ်ဘဲနဲ့ကျင်းတဲ့ဘက်ကလည်းဖြစ်နိုင်ကြပါရယ်ပေါ့နော်ဒါပေမဲ့ဒါကဗျာဆရာတွေရဲ့ရေးသားဖော်ပြချက်တွေကိုလူမှုကွန်ရက်ပေါ်မှာကူးယူဖော်ပြတာတွေနဲ့တခြားနေရာတွေမှာအသုံးပြုတာတွေနဲ့ပတ်သက်ပြီးကဗျာနဲ့မိုဘိုင်းခွင့်ပြဿနာတွေကိုစပေးညီလာခံမှာတင်ပြတောင်းဆိုသွားမယ်လို့ဆိုပါရယ်2019ခုနှစ်နှစ်ကုန်ပိုင်းမှာကျင်းပမယ့်စာပေညီလာခံမှာကဗျာနဲ့မိုဘိုင်းခွင့်ခွင့်ရေးတွေကိုတင်ပြတောင်းဆိုသွားမှာပါ။ဒါကဟိုမြန်မာပြည်မှာဒီမိုဘိုင်းခွင့်ပြဿနာနဲ့ပတ်သက်ပြီးရှင်းနေတာကဒါပထမဆုံးပဲပေါ့နော်။ဆိုတော့အဲ့တော့ဒီဟာကတော့ချက်ချင်းတော့ဟိုအကောင့်တွေဖုန်းနိုင်မှာမဟုတ်ဘူး။ဒါပေမဲ့ဒါကကျွန်တော်ပထမဆုံးခြေလှမ်းဖြစ်တယ်။ဆိုတော့ဒီကနေပြီးတော့ကျွန်တော်ဘယ်ဆက်သွားမလဲဆိုတော့နောက်ဒီဟိုဒီခုနပြောစာပေအတင်းကြီးပါဝင်တဲ့ဒီစာပေညီလာခံဆိုတာလည်းရှိတယ်ပေါ့နော်။အဲ့ဒါဟာကလည်းဒီ2019မှာပဲလုပ်ဖို့ရှိတယ်။ဆိုတော့အဲ့ဒီညီလာခံမှာပဲကျွန်တော်တို့ဒီက input တွေကိုအဲ့ဒီမှာထပ်ပြီး carry လုပ်သွားမယ်။အဲ့ဒီမှာထပ်ပြီးတင်သွင်းသွားမှာဖြစ်ပါတယ်ဗျာ။ကဗျာနဲ့မိုဘိုင်းခွင့်ပြဿနာဆွေးနွေးပွဲကိုကဗျာချစ်သူများအတင်းကဦးဆောင်ပြီးပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကရန်ကုန်ဘုတ်ပလာဇာမှာကျင်းပပြုလုပ်ခဲ့တာပါ။အွန်လိုင်းနေမှာရောစာအုပ်တွေမှာရောအဲ့လိုတူရည်လိုပဲစိတ်ထဲကထင်ပြီးတော့ထည့်ရေးလာကြတဲ့အခါဒီပြဿနာတွေကသူကြီးတွေလည်းမျက်စိနှောက်ရှင်ဟာသူရင်းကဗျာရဲသူတွေလည်းစိတ်နှောက်ရှင်ဖြစ်စရာအဲ့လိုဖြစ်လာတော့ဒီပွဲမျိုးလေးကတော့ရှိတာရှိတယ်ရှိတယ်ဒီပွဲလေးလိုလေကျွန်တော်ယူဆပါတယ်ဒီပွဲလေးစီစဉ်တဲ့ပုံစံမျိုးလေးကျေးဇူးတင်ပါတယ်အခမ်းအနားကိုကဗျာဆရာများအတင်းကဗျာဆရာများတမကကတာဝန်ရှိသူတွေနဲ့ကဗျာချစ်သူတွေတက်ရောက်ခဲ့ကြပြီးဆွေးနွေးခဲ့ကြပါတယ်ကဗျာနဲ့မိုဘိုင်းခွင့်ပြဿနာအဖြေရှာဆွေးနွေးပွဲမှာကဗျာရေးသားဖော်ပြချက်တွေနဲ့မိုဘိုင်းခွင့်ရရှိရေးအချက်အလက်တွေကိုစာရေးဆရာအောင်စိုးဦးစာရေးဆရာမပန်ဒိုရာကဗျာဆရာဝေးခေါင်တို့ကအဓိကဆွေးနွေးခဲ့ကြပါတယ်ရှင်ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ